Hello KDN ပါဒီနေ့ KDN တော့တရုတ်ပြည်ရဲ့ခြုံချင်းမြို့မှာရှိတဲ့ရှပါသီးဆိုတဲ့နေရာလေးသွားလိမ့်မှာဖြစ်ပါတယ်ရှပါသီးဆိုတော့မြန်မာလိုခေါ်ရင်တော့18ထပ်ပေါ့နော်ညာဘယ်လိုလဲဆိုတော့အပေါ်ကတောင်ကနေအောက်ကိုဆင်းသွားမှာပေါ့နော်အထက်18ထပ်ရှိပါတယ်ဒါလေးကတော့ KDN ရဲ့ဟိုတယ်မရှိမှရှိတဲ့လမ်းလေးဖြစ်ပါတယ်အဲ့လမ်းလေးကနေတက်သွားလိုက်ရင်အဲ့နိုင်စင်လေးတွေ့မှာပေါ့နော်အဲ့နိုင်စင်ကလည်းခြုံချင်းမြို့ရဲ့အထင်ကြီးကနေရာတစ်ခုပေါ့နော်အဲ့နိုင်စင်ကိုတွေ့ရင်အဲ့မှာဘေးဘက်လည်းမလမ်းလေးရှိရပေါ့နော်အဲ့ဒီလမ်းလေးတွေကနေသွားရင်ဆုံချင်းမျိုးရဲ့အခြားအထင်ကြီးနေရာလေးတွေကိုရောက်တယ်ပေါ့နော် KDN တော့အခုသွားမယ့်နေရာစပါသီးဆိုတဲ့နေရာအဲ့ကနေသွားလို့ရပါတယ်နိုင်စင်ကနေလမ်းလျှောက်သွားလို့15မိနစ်20လောက်ဆိုရင်ရောက်ပါတယ်ဗျအဲ့နိုင်စင်ကနေသွားမယ်ဆိုရင်လမ်းညွှန်ဆိုင်ပုတ်လေးတွေတော့ဘယ်လောက်မီတာกว่าဆိုပြီးသူတို့ပြောပြပေးထားပါတယ်ခုလိုမျိုးတစ်ပင်ပေါ်မှာမီးလေးဆွဲထားတာလို့ဆိုင်ပုတ်လေးဆွဲထားတာလို့မြင်ရင်တော့အရှိမစပါသီးဆိုတဲ့နေရာကိုရောက်ပါပြီဒီဟာလေးကတော့ view point နေရာလေးပေါ့နော်ဒီနေရာတော့မတော်ဖြစ်ခဲ့ပါဘူးအဲ့ဒီုံချင်းရောက်ပြီဆိုလည်းဒီအဲ့ဆိုင်ဘုံနဲ့ဆိုင်လေးပေါ့နော်အဲ့ဆိုင်လေးကိုလည်းမဖြစ်မနေတောက်ချီတင်ပါတယ်ကောင်းပါတယ်အဲ့ဆိုင်သူရဲ့မုံထုတ်လေးရအဲ့လိုပန်းနဲ့အနေနဲ့လုပ်ထားတာအဲ့လိုစားနေကြပုံစံမျိုးမဟုတ် try နေတယ်ပေါ့နော်ဒါကတော့အဲ့ KDN တော့သွားမယ့်နေရာကိုရောက်ပါပြီသူရဲ့အပေါ်ဆုံးတက်မှာပေါ့နော်အဲ့အကိုဆင်းဖို့အတွက်လည်းလူကြီးရဲ့အတွက်ဆိုလည်းအဆင်ပြေရပြသူကအဲ့လိုescalator လေးထားပေးထားရပေါ့နော်။ုံချင်းမျိုးကလေတရရတဲ့တနေရာနဲ့အဲ့လိုနမဲကြီးရဲ့နေရာတွေကလုံးဝအဆက်နေတယ်။သူကသွားရတာလာရတာတော်တော်အဆင်ပြေတယ်။ဒါပေမဲ့မသွားတတ်ဘူးဆိုရင်တော့လမ်းကတော့ပြောင်းနိုင်တယ်ဗျ။ဒါလေးကတော့အပေါ်ကနေမြင်ရတဲ့ view လေးပါတော်လေးကိုလာပါတယ်။သူကအဲ့လိုရှေးအောင်တရုတ်ပုံစံနဲ့နောက်ကတိုက်တင်နေတာတော်လေးကိုမိုက်တယ်။ရာဒီဦးတို့ကတော့မနေ့ sorry ထားရမထင်ပါနဲ့ရာဒီဦးတို့ကအဲ့လိုခြုံချင်းမှာအဲ့ဒီဇင်ဘာတို့ဘာလို့ဆိုရင်တော်အေးလို့သူကအဲ့လိုမျိုးပဲတနေ့ကောင်အဲ့လိုမျိုးကြီးမြူရမိုင်းနေရဒါကတော့ဟိုပြတိပြပါတော့ဒါကတော့ရုပ်တရက် view လေးကိုမြင်ရတဲ့အချိန်မှာဝင်တော့ပါတယ်ပေါ့နော်အဲအောက်ကဆင်းလို့ရမှတင်ခဲ့တာအဲ့မှာလေကားပါတယ်ပေါ့အဲ့ဒီလူကြီးတွေပါလေဆိုရင်လေကားဆင်းလို့မရပါဘူးအဲ့ဒီနေရာနေပြန်ဆင်းရမှာပေါ့နော်သူကတတိကောင်ဟိုးပေါ်ဆုံးကနေအောက်ထိရောအဲ့တတိကထားပြီးထားပါတယ်KDN တော့အဲ့တောင်ပေါ်နေဆင်းလာတာဒီအောက်ကိုရောက်ပြီပေါ့နော်ဒါကတော့သူတို့ရဲ့ပထမထပ်ပါ KDN တော့အဲ့တော့အဲ့ဒါလုံးဝတိတ်တိတ်ထင်ခဲ့တာအဲ့လိုမျိုးလေကားလေးနေပဲတက်ထင်ဆင်းရမယ်ထင်ခဲ့တာတကယ်တော့မဟုတ်တော်တော်လေးကိုကျဲပါတယ်အဲ့လိုတရားလုံးလေတော့မှဓာတ်ပုံရိုက်လို့မကုန်နိုင်ဘူးပေါ့နော်သူရဲ့ view point တွေရောသူရဲ့ decoration တွေရောတော်တော်လေးကိုလှပါတယ်နေရာလေးရောက်ပြီဆိုတော့လေမြေပုံလေးကိုမတီးတီးနဲ့သွားကြည့်မယ်ပေါ့နော် KDN အဲ့မြေပုံကြည့်ရတော့သူကအပိုင်းကို9ပိုင်းခွဲထားတယ်သူက ABCDE ဆိုပြီးခွဲထားပါတယ်အဲ့လိုနေရာဆုံးရင်တော့ဒီဟာလေးတွေကိုဓာတ်ပုံရိုက်သွားတင်တယ်ပေါ့နော်ဒါကတော့ KDN တော့ဒီကောင်းအောင်မြင်ပြီးတော့ surprise ဖြစ်သွားတယ်ပေါ့နော်ဒီ server ကတော့နေရာတိုင်းမှာရှိရပေါ့နော် server is everywhere ပါတော်တော်လည်းမဒီဟိုတိုင်းကားတွေရတယ်မျိုးအင်ဂျီလိုမျိုးတွေသူတို့ယူကအင်ဂျီတွေဝယ်ပြီးတော့ဓာတ်ပုံရိုက်လို့ရပါတယ် KDN တို့တော့မရိုက်ခဲ့ဘူးပေါ့နော်သူတို့ကအချိန်လေးတော်တော်ပေးရတယ်အဲ့လို make up ဒီပြင်တို့အဝယ်စားရဝတ်တာတို့ဒီကတော့သူတို့နှဲရည်စင်လို့ခေါ်တယ်ဗျာဒီဟာထွက်လာတဲ့ရည်လေးတွေကိုမျက်လုံးတို့မျက်နှာတို့တလိုက်အဲ့လိုမျိုးကောင်းတယ်လို့ပြောရတယ်ပေါ့နော်သူနေရာလေးတော်တော်များတယ်ဗျာဒီလမ်းဆိုလဲဒီတေကားဆိုလဲ KDN တို့မတက်ခဲ့လိုက်ဘူးအဲ့လိုလူကြီးပါတော့ဒူးနာတို့ဘာလို့ဖြစ်ရင်တော့မတက်ဖို့ကြံပေးပါတယ်လူငယ်တွေသွားရင်တော့တော်တော်လေးကိုလဲလို့ကောင်းတဲ့နေရာဖြစ်ပါတယ်ဒါလေးကသူတို့လမ်းလေးပါသူတို့လမ်းတွေကလည်းအဲ့လိုလေကားနဲ့မတုံပေးတော့ဘူးကွာအဲ့လိုမျိုးရှော့လေးအဲ့လိုမျိုးရှော့ပုံစံလေးလုပ်ပြီးတော့အဲ့လူကြီးတွေဒူးနာတို့ဘာလို့ဆိုလဲအဆင်ပြေဗျလမ်းတစ်လျှောက်အဲ့လို traditional accessory ရောင်းတဲ့နေရာတွေရောမုံ style တွေရောအဲ့လိုမျိုး design နဲ့ sign နဲ့လုံးဝမထပ်ဘူးပေါ့နော်သူတို့ decoration ညာတော်တော်လေးကိုလမ်းပါတယ်ဒါကတော့ KDN တို့တွိုင်းနဲ့အောက်ဆုံးကိုရောက်သွားပါတယ်အောက်ဆုံးလေးကတော်တော်လေးကိုအေးချမ်းတယ်ပေါ့နော်သူကလူလည်းတိတ်မရှိဘူးအဲ့နာမှာအဲ့လိုဘားပုံစံလေးပေါ့နော်ထားလုပ်ပြီးထားပါတယ်ဒီမုံလေးရတယ် KDN တို့စားနေကြလိုမျိုးမုံလေးမဟုတ်ဘူးပေါ့နော်ထူးဆန်းဆန်းလေးစားခဲ့ရပါတယ်စားလို့လည်းကောင်းပါတယ်ဗျအဲ့ခြုံရှင်းကိုလေဒီဇင်ဘာတို့အဲ့လို12လပိုင်းသွားရင်တော့အနွေးတွေများများယူသွားတင်ပါတယ်ဗျဒီကတော့ KDN စပါသီးကိုသွားခဲ့ဘလော့လေးပါပေါ့နော်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ်